Vamos ya a leer si le gusta pues sabe, ¿no? Que coma, le voy a chimar ahí. ¡Ole, ole! ¡Ay, mi ole! ¡Voy, vaya, mi ole! ¡No, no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 ! No, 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 tú la va matrila va mal la triba yo solo sabe vaya ¡Sí, no, no! ¡No, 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 no, ¡Venga, venga, venga! ¡Venga, venga, venga! ¡Venga, venga, venga! ¡Vamos!
ောင်းသုံးရတယ်တကယ်ကောင်းပါတယ်ဗျာမဖိုးလက်ပါဗျာသူသောကိုင်းတော့တော့တယ်မကိုင်းတော့ရောက်ပါလားနားတော့ဒီဒီကိုင်းညာလုံးသူသောစားတော့ဗျာအေးသူသောတော့တမတ်တက်တော့ပါလေဗျာပြောင်းနေပြီးတော့စီးချောက်ပြီးစီးသွားတာမပြောဘူးလားတော်ရယ်လေဒီဘုတ်ပါဘောနေ14ပါဗျာဘာမကြုံဘူးသူလည်းဒီဟိုထဲရောက်တယ်လက်မဆိုင်ဘူးလက်မဆိုင်ဘူးအဲ့ဒီရှင်နေပြီလားဟိုအဘိုးတွေမပြောနိုင်ဘူးသုံးသောရသုံးသောဒီကားကအပြားလူကအပြင်းနဲ့စကားမပြောနဲ့အပြင်းလူကြောင်းပြောတယ်ဟာအပြားကမပြောနဲ့လည်းမိရပါ့မလားချုပ်ချတယ်တွေ့လားတွေ့လားဒီမယ်ပြောရအောင်ဒီကအခုဆိုချင်မိုက်ဘရောလုံးကြပါပဲเนาะ24ပါအမမရဘူးဗျာမရဘူးပါတယ်ကျိုးစောကတမထပ်တက်တယ်ဗျာ34ပါဗျာရမေအရမမကြီးနော်ညမကိုင်းတယ်နော်ဆိုင်ဆိုင်ဆိုင်အဲ့လေလေရောသူကအထက်ကလေဘယ်တော့မခေါ်တဲ့ဟောကချင်းရောက်နေတာကြီးပြီမှတ်တာကဲကျွန်တော်စားပေးတမတ်တတ်တယ်ဗျအမတ်ကိုဩပါအပိုင်းကောင်းစားပေးကြပါနော်မဖိုးပါကောင်းပါနော်ချင်းမကြီးဒါညာလေးဖိုးရတယ်ဗျဘယ်ကောင်ဒါလေးဝါချင်းရလေးခိုင်းမလားကောင်းပါနော်ဟုတ်ချင်းရလေးခိုင်းတော့မရဘူးမရဘူးဘယ်လိုများဦးရှင်းပါပါဘယ်လိုကြည့်တာလဲခံစားလိုက်ပါဘယ်လိုကြည့်တာလဲဝါးလုံးတက်တယ်ကြာကျော်တော့မဖိုက်ဖို့ပါဒီစီးရအရတောင်းမူသားတွေဘာမှခဏလာနေတာဘာလို့ခိုင်းရပါလားခွာရောင်းရတယ်ဘယ်လိုလဲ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 တော်မှတော့ချိမကြီးဘရော့မိသွားတယ်ဗျာเออมาสิโฟบา
Không mà nó đang cho không. Mà phố sư bà. เออตําตาตัดเลยเปียเซเว่นโฟขึ้นต่อไปเนาะเฮ้ยต้องได้บานะกุยเนาะเสียละไม่เสียละเออมาทัดตัดเลยเปียไอ้โฟขึ้นต่อไปเนาะชื่นชื่นเปียเออโฟนี่ชื่นน่ะดิมาพ่อวันนี่ลูกอ่ะเล่นเปียเนี่ย อ่ากูน่ะกว่าน้าตองแท้เลยได้กองเนี่ยด้วยลิ้มเปลี่ยนนี่กูด้วยไม่ได้อ่ะเปล่าอย่าเอาไปเลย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 เอ
那他干嘛？干嘛？是哎，这老板呢？
哎呀！妈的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 ！
哎，我吗？看看叔叔，大伙都。我看我的都会来，都会跳。来，我去打板呢。来，杨东，怎么看这个呀？来，我。那我们去老板娘，我带娘怎么才带来呀？咱娘东西在这里面，稍微放放吧。老板呢？就能看到啊，都玩皮老板呢？嘛，都玩了。哎，今早咋被他爸爸喂呢？这里玩吗？Hello, hello, hello.
ဲတကယ်ဟုတ်အော်ဖြစ်နေပါတယ်နော်ဟုတ်အော်ဖြစ်နေပါတယ်မိမကအဲ့ဒါကထူတာပြောရတယ်ဒီနေ့ไปเข้าจ้าไปเนาะเออตะเกน่าเลยจ้ะเอาๆไม่ได้จ้ะไปต่อไปโซไม่อ่ะอะตะโกก็จ้ามาดูเย็นดูตั้วนี่จ้ามาอยู่ไม่รู้อ่ะโซโซมาอยู่โซโซไอ้โหลอ่ะดูบ้าได้อ่ะแค่เด้กว่าเนี่ยนะไปเลยดีแล้วเนี่ยเด็กก็ว่าปฏิเนี่ยเนี่ยเนี่ยโซโซมาပွဲကြံလေးပါနော်